င်္ဂလာပါရှင် VOA TV သတင်းအစီအစဉ်ကကြိုဆိုပါရစေ VOA TV အစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေထိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်ကမ္ဘာစီးပွားရေးအင်အားကြီးနိုင်ငံပေါင်း20ကခေါင်းဆောင်တွေဂျာမနီနိုင်ငံမှာနှစ်ရက်ကြာတွေ့ဆုံပြီးတံပြန်အကြမ်းဖက်လုပ်ငန်းတွေနဲ့ရာသီဥတုဖောက်ပြန်မှုကိစ္စတွေပါဝင်အကြောင်းအရာတော်တော်များများကိုဆွေးနွေးအဖြေရှာကြမှာဖြစ်ပါတယ် G20 ဆွေးနွေးပွဲတက်ရောက်ဖို့ American သမ္မတ Donald Trump ဂျာမနီနိုင်ငံဟမ်ဘတ်မြို့ကိုရောက်သွားချိန်မှာကနပြပွဲတွေနဲ့ရုံရင်းဆန်ခတ်ဖြစ်ပွားနေပါတယ်။ရခိုင်ပြည်နယ်အတွင်းပြည်ပခတွေနဲ့ပတ်သက်လို့လက်တွေ့အကောင့်ထဲပေါ်နိုင်တဲ့အဖြေတစ်ခုရဖို့လိုအပ်တဲ့အကြောင်းဒုက္ခသည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးဂရန်ဒီကပြောဆိုလိုက်ပါတယ်။အခုပထမဆုံးဒီနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။ကမ္ဘာစီးပွားရေးအင်အားကြီးနိုင်ငံပေါင်း20ကခေါင်းဆောင်တွေဒီကနေ့ဂျာမနီနိုင်ငံဟမ်ဘတ်မြို့မှာနှစ်ရက်ကြာတွေ့ဆုံရမှာတော့ဗန်နာရေးဈေးကွက်တွေကလှုပ်ထုံလုပ်နည်းတွေတံပြန်အကြမ်းဖက်လုပ်ငန်းတွေရာသီဥတုဖောက်ပြန်မှုတွေကုန်စည်ဖြန့်ဖြူးမှုတွေနဲ့ရောဂါကူးစက်ပြန့်နှံ့မှုတွေအပါအဝင်ကိစ္စရပေါင်းများစွာကိုဆွေးနွေးအဖြေရှာကြမှာဖြစ်ပါတယ်။ရာသီဥတုဖောက်ပြန်မှုတွေနဲ့ကုန်သွယ်ရေးဆိုင်ရာကိစ္စတွေမှာပုံသဘောတူညီချက်ရဖို့မတိကျပေမဲ့လည်းအင်ရှင်ဂျာမနီဝန်ကြီးချုပ်အန်ဂျလာမာခဲကတော့ကိစ္စရတော်တော်များများမှာသဘောတူညီချက်ရဖို့မျှော်လင့်ကြောင်းမနေ့တုန်းကပဲပြောဆိုထားတာပါ။ထိပ်သိမ်းညီလာခံတက်ဖို့ရောက်နေတဲ့အမေရိကန်သမ္မတဒေါ်နယ်ထရမ့်ကတော့ကာဗွန်ဓာတ်ငွေ့တွေရှော့ချနိုင်ဖို့ရည်ရွယ်ထားတဲ့ဒီ2015ရာသီဥတုဆိုင်ရာပါရီသဘောတူညီချက်ကနေနှုတ်ထွက်ခဲ့တာနိုင်ငံတကာကုန်သွယ်ရေးမှာလည်းအမေရိကန်သာပထမဦးစားပေးမဲ့ဒီမူဝါဒကိုကင်ဆယ်ထားတာကြောင့်ကြံခေါင်းဆောင်တွေအနေနဲ့သဘောထားကွဲလွဲစရာတွေဖြစ်နေပါတယ်အမေရိကန်စစ်မှုလုပ်ငန်းတွေရဲ့အကျိုးစီးပွားကိုကာကွယ်ဖို့တမနစ်တင်သွင်းမှုတွေအပေါ်အခွန်တွေတိုးကောက်ဖို့ဒါမှမဟုတ်ခွဲတန်းနဲ့သာခွင့်ပြုဖို့စီစဉ်နေတဲ့အကြောင်းသမ္မတထရန့်ကပြောဆိုထားတဲ့အတွက်လဲ G20 အဖွဲ့ဝင်ကုန်သွယ်ဘက်တွေစိတ်မသက်မသာဖြစ်နေကြတာပါအမေရိကန်သမ္မတနဲ့ဒီရုရှားသမ္မတဗလာဒီမီယာပူတင်တို့ဒီကနေ့မျက်နှာချင်းဆိုင်တွေ့ဆုံမဲ့အပေါ်မှာလဲအများကအာရုံစိုက်နေကြပါတယ်ရှင်တစ်ဆက်တည်းမှာပဲကမ္ဘာစီးပွားရေးအင်အားကြီးနိုင်ငံ20 G20 အစည်းအဝေးကျင်းပမဲ့ဂျာမနီနိုင်ငံဟမ်ဘတ်မြို့မှာကြာတာပြတင်းတွေကအရင်ရှင်ဆန့်ကျင်ရေးချီတဲ့ဆန္ဒပြသူတွေနဲ့ဂျာမနီရဲတပ်ဖွဲ့ကြားအချင်းဖြစ်ပွားပြီးဒဏ်ရသူဒါဇင်နဲ့ချီရှိသွားပါပြီ။ထောင်နဲ့ချီတဲ့လူတွေဟာဒီတောက်ကြနေ့နဲ့စနေနေ့ရက်ကျင်းပမဲ့စီးပွားရေးဆိုင်ရာ G20 အစည်းအဝေးကိုဆန့်ကျင်ဆန္ဒပြနေကြတာပါ။အမေရိကန်သမ္မတဒေါ်နယ်ထရမ့်ကဂျာမနီဝန်ကြီးချုပ်အန်ဂျလာမာခဲနဲ့ကြာတာပြတင်းနေ့ညနေပိုင်းကတွေ့ဆုံချိန်မှာထောင်နဲ့ချီတဲ့ဆန့်ကျင်ကန့်ကွက်သူတွေကတမိုင်းဝင်ဟမ်ဘတ်58မှာစုဝေးခဲ့ကြပြီးရဲတပ်ဖွဲ့ဝင်တွေနဲ့ထိတ်တိုက်တွေ့ဆုံခဲ့တာမှာတချို့ကပလင်းတွေနဲ့ပြစ်ပေါက်ခဲ့ကြပါတယ်။ဒါကိုရဲတပ်ဖွဲ့ဘက်ကမီးသတ်ပိုက်တွေမျက်ရည်ယိုမှုန့်ဆေးဘူးတွေနဲ့လက်ကင်ထုတ်တွေကိုတုံပြီးတုတ်ပြန်ခဲ့ပါတယ်။အဲ့ဒီညနေခင်းမှာရဲအရာရှိ85ယောက်နေပါတန်ရခဲ့ပြီး3ဦးကဆေးရုံမှာကုသမှုခံယူနေရတဲ့အကြောင်းရဲတပ်ဖွဲ့ကပြောပါတယ်။ရဟတ်ရင်မောင်းရဲအရာရှိတဦးဟာလေစာလက်နိုင်ဓာတ်မီးရောင်တွေတိုက်ခိုက်ထိတွေ့ခဲ့လို့ဒီမျက်လုံးထိခိုက်ဒဏ်ရခဲ့တယ်လို့လည်းရဲတပ်ဖွဲ့ကပြောပါတယ်။စစ်တပ်ဖွဲ့ဝင်တွေဟာဒဏ်ရတဲ့ဆန္ဒပြသူတွေကိုလည်းဆေးကုသပေးနေတာကိုတွေ့ရပါတယ်ရှင်။မြောက်ကိုရီးယားအစိုးရနဲ့နိုင်ငံတကာဘဏ်ကြီး၈ခုကြားငွေကြေးအရဒေါ်လာသန်းနဲ့ချီဆက်နွယ်ပတ်သက်နေတာကိုစုံစမ်းစစ်ဆေးရေးကြေကြေပြန့်ပြန့်လှုပ်ဆောင်ဖို့အမေရိကန်ဘုဟုအစိုးရတရားရုံးကအထူးစုံစမ်းစစ်ဆေးရေးမှုတွေကိုလုပ်ပိုင်ခွင့်အားနှင်းလိုက်ပါတယ်။ဒီလိုမြောက်ကိုရီးယားရဲ့ငွေခွာချမှုတွေကိုပြစ်မှတ်ထားပြီးစုံစမ်းစစ်ဆေးမဲ့ဘဏ်တွေထဲမှာနာမည်ကြီး Bank of America, Wells Fargo နဲ့ JP Morgan တို့ပါဝင်တဲ့အကြောင်း Reuters သတင်းမှာရေးပါတယ်။အမေရိကန်ပြည်ထောင်စု Alaska ပြည်နယ်အထိရောက်အောင်ပြစ်နိုင်တဲ့မြောက်ကိုရီးယားရဲ့နောက်ဆုံးအကြိမ်ပက်ထိန်သုံးဒုံးကျည်စံသက်ပြစ်ခတ်မှုအပြီးအမေရိကန်ပြည်ထောင်စုဘက်ကအခုလိုလှုပ်ဆောင်တာဖြစ်ပါတယ်။မြောက်ကိုရီးယားအစိုးရရဲ့လက်နက်တပ်ဆင်ရေးအစီအစဉ်ကိုငွေကြေးအရပံ့ပိုးမှုတွေမရှိအောင်ပိတ်ဆို့ဖြတ်တောက်တဲ့ကျယ်ပြန့်တဲ့လှုပ်ဆောင်ချက်တွေရဲ့အစိပ်ပိုင်းတစ်ခုလည်းဖြစ်ပါတယ်။အခုစစ်ဆေးမဲ့ဘဏ်ကြီးတွေဟာ2009ခုနှစ်နောက်ပိုင်းအမေရိကန်ဒေါ်လာသန်း900ဘူးမြောက်ကိုရီးယားနဲ့ဆက်နွယ်ပတ်သက်တဲ့အဖွဲ့အစည်းတွေနဲ့ငွေကြေးအရလွှဲပြောင်းမှုတွေလုပ်ခဲ့တယ်လို့အထူးစုံစမ်းစစ်ဆေးမှုတွေကမျှော်လင့်ထားပါတယ်။ဒေါ်နယ်ထရမ့်သမ္မတအဖြစ်တာဝန်ယူပြီးတဲ့နောက်မှာတော့ငွေကြေးအရလွှဲပြောင်းမှုတွေရှိခဲ့တယ်လို့ယုံကြည်ထားကြပါတယ်ရှင်။ရခိုင်ပြည်နယ်အတွင်းကလူမှုအတိုင်းဝိုင်းတွေအနေနဲ့စိုးရိမ်ထိတ်လန့်မှုတွေယုံကြည်မှုကင်းမဲ့တာတွေနဲ့ဖွံ့ဖြိုးတိုးတက်မှုနှိပ်ကျနေတဲ့အခြေအနေအောက်မှာနေနေရပြီးအချင်းချင်းညီညွတ်ညွတ်ရှိကြဖို့ဒီ UNHCR ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးဖိလစ်ပိုဂရန်ဒီကရခိုင်ပြည်နယ်ခီးစင်မှာတိုက်တွန်းပြောဆိုလိုက်ပါတယ် An extremely complex political situation as we know and it requires
ရခိုင်ပြည်နယ်အတွင်းပဋိပက္ခတွေနဲ့ပတ်သက်လို့အင်မတန်ရှုပ်ထွေးတဲ့နိုင်ငံရေးပြဿနာတစ်ခုဖြစ်တဲ့အကြောင်းနဲ့တကယ်လက်တွေ့အကောင့်ထဲဖော်နိုင်တဲ့အဖြစ်တစ်ခုရဖို့လိုအပ်တဲ့အကြောင်းမဟာမင်းကြီး Grandy ကပြောသွားတာပါ။မဟာမင်းကြီး Grandy ဟာသူ့ရဲ့မြန်မာနိုင်ငံခီးစဉ်ကိုဒီကနေ့မှအဆုံးသတ်ပြီးထိုင်းမြန်မာနယ်စပ်မှာရှိနေတဲ့ဒုက္ခသည်တွေအရေးထိုင်းအစိုးရနဲ့ဆွေးနွေးဖို့ထွက်ခွာသွားပါတယ်။ထိုင်းနိုင်ငံခီးစဉ်ပြီး Mr. Grandy ဟာဘင်္ဂလားဒေ့ရှ်နိုင်ငံကိုခီးစက်မှာဖြစ်ပါတယ်။ဒီအတော့အတွင်းမြန်မာနိုင်ငံဒီလူခွင့်ရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ရန်ဟီလီဟာဇွန်လ10ရက်နေ့ကနေ21ရက်နေ့အထိမြန်မာနိုင်ငံကိုလာရောက်မဲ့အကြောင်းတင်ညာချက်ထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံကယွရွင်းနေတဲ့လုံခြုံရေးပြဿနာတွေကြောင့်လူအခွင့်အရေးအခြေအနေတွေပေါ်ရိုက်ခလာနိုင်တာတွေကိုလှစ်လာဆန့်စစ်ဖို့အတွက်ဆိုပြီးတင်ညာချက်မှာဖော်ပြထားပါတယ်။မြန်မာအစိုးရကတော့ရခိုင်ပြည်နယ်အရေးစုံစမ်းဆစ်ဆစ်ဖို့နိုင်ငံတကာကျွမ်းကျင်သူ3ပါအဖွဲ့တစ်ခုစစ်လွတ်ရေးဒီကုလသမဂ္ဂလူအခွင့်အရေးကောင်စီရဲ့မတ်လကချမှတ်ခဲ့တဲ့ဆုံးဖြတ်ချက်ဟာလက်တွေ့အခြေအနေတွေနဲ့ကိုက်ညီမှုမရှိသလိုရခိုင်ပြည်နယ်မှာကာလကြာရှည်ဖြစ်ပွားနေတဲ့ပြဿနာတွေကိုဖြေရှင်းနိုင်ခြင်းမရှိတဲ့အတွက်လက်ခံနိုင်မှမဟုတ်တဲ့အကြောင်းဒီကနေ့ကြေညာချက်မှာထပ်မံဖော်ပြထားပါရရှင်1962ခုနှစ်စစ်အာဏာရှင်လက်ထက်ကဘုံခွဲပြစ်စီခဲ့တဲ့သမဂ္ဂအဆောက်အဦးကိုခေတ်ဆက်ဆက်ចောင်းသားမျိုးဆက်တွေရဲ့ဆန္ဒနဲ့အညီပြန်လည်တည်ဆောက်ပေးဖို့ចောင်းသားသမဂ္ဂတွေနဲ့လူငယ်ကွန်ရက်တွေကလက်ရှိ NLD အစိုးရကိုတောင်းဆိုလိုက်ပါတယ်ဆုံးမချက်ကိုအကောင့်ထဲပေါ်ပေးမဲ့လုပ်ငန်းကော်မတီဖွဲ့အဲ့လုပ်ငန်းကော်မတီဖွဲ့မှာပါမဲ့လူကအစိုးရဖြစ်သွားပြီအစိုးရအနေနဲ့ကျွန်တော်တို့ decision maker အပိုင်းမှာလုံးဝပါဝင်ရမှာမဟုတ်ဘဲနဲ့ဒီအားလုံးចောင်းသားမျိုးဆက်အသေးသေးရဲ့ဆုံးမချက်ချတဲ့ဆုံးမချက်တွေကိုအကောင့်ထဲပေါ်ပေးမဲ့နေရာမှာနေရာပါဝင်ရမှာဖြစ်ပါတယ်ဒီကနေ့ကြာရောက်တဲ့55နှစ်မြောက် 7 ဇွန်လနေ့ပတ်လည်မှာဘဂတတက္ကတအပါဝင်ចောင်းသားသမဂ္ဂအဖွဲ့အစည်းတွေရန်ကုန်တက္ကသိုလ်သမဂ္ဂအဆောက်အဦးနေရာကိုလာရောက်ဂါရဝပြုကြရင်းသမဂ္ဂအဆောက်အဦးပြန်လည်တည်ဆောက်ရေးအတွက်တောင်းဆိုခဲ့ကြတာပါចောင်းသားတွေအပေါ်အတိတ်ကာလကကျူးလွန်ခဲ့တဲ့ခြေခွဲပွဲရာတွေကိုဒီလက်ရှိတက်မတော်ခေါင်းဆောင်တွေကပြည်သူလူထုထံဖွင့်ဟထုတ်ဖော်ဖို့ကိုလည်းဒီအမျိုးသားလူငယ်ကွန်ရက်နဲ့ Generation Wave အဖွဲ့တို့ကဦးဆောင်ပြီးတောင်းဆိုခဲ့ကြပါတယ်ပြီးခဲ့တဲ့ရက်ပိုင်းအတွင်းကသမဂ္ဂအဆောက်အုံပြန်လည်တည်ဆောက်ရေးနဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးအစိုးရနဲ့သက်ဆိုင်ရာကိုယ်စားလှယ်တချို့တွဲဆောင်ဆွေးနွေးခဲ့ကြပေမဲ့အဆောက်အုံအသစ်ရဲ့ပုံစံမူကြမ်းနဲ့ပတ်သက်ပြီးသဘောတူညီချက်မရခဲ့ပါဘူးရှင်ဗြိတိရှားကိုလိုနီလက်အောက်ကနေဒီတရုတ်နိုင်ငံအုပ်ချုပ်မှုအောက်ကိုပြန်လွှဲပြောင်းပေးတဲ့နှစ်နှစ်ဆက်ပြည့်အထိမ်းမှအနေနဲ့တရုတ်နိုင်ငံကတခုထဲသောလေရင်တင်သင်္ဘောဟာဟောင်ကောင်ကိုပထမဦးဆုံးကျိန်သွားရောက်စိုက်ကားခဲ့ပါတယ်။လျှောက်နှင်းလေရင်တင်သင်္ဘောဟာပြစ်မှတ်ကိုတိတိကျကျချိန်နိုင်တဲ့ဒုံးခွင်းတုံးနှစ်ခုနဲ့ဒုံးပစ်စင်ပါရစ်တက်သင်္ဘောတို့ရဲ့လိုက်ပါပို့ဆောင်မှုနဲ့ဟောင်ကောင်ကျွန်းရစ်တက်အခြေစိုက်စခန်းရှိရာကိုတောက်ကြာနေမှရောက်ရှိတောက်ချခဲ့တာပါ။နိုင်ငံရေးအရသဘောထားကွဲပြားမှုတွေတွန်းမြစ်လာနေတဲ့ဟောင်ကောင်ကျွန်းမှာတခုထဲသောတိုင်းပြည်အဖြစ်ပြန်လည်တည်ဆောက်နိုင်ဖို့နဲ့မြို့ချစ်စိတ်ဓာတ်ပြန်လည်ရှင်သန်လာဖို့မျှော်လင့်တဲ့အနေနဲ့အခုလိုလျှောင်နှင်းသင်္ဘောလာရောက်တာဖြစ်ပါတယ်။လျှောင်နှင်းသင်္ဘောကိုလာရောက်ကြည့်ရှုနိုင်ဖို့အတွက်လည်းလက်မှတ်တွေကိုလည်းဖြန့်ဝေပေးခဲ့ပါတယ်။2012ခုနှစ်မှာစတင်အသုံးပြုတဲ့လျှောင်နှင်းလေရင်တင်သင်္ဘောဟာယူကရိန်းနိုင်ငံကဆောက်လုပ်လို့မပြီးသေးတဲ့လေရင်တင်သင်္ဘောကနေဝယ်ယူပြီးတည်ဆောက်ခဲ့တာဖြစ်ပါတယ်ရှင်။ထိုင်းနိုင်ငံစံစဘာရောင်းဝယ်မှုကိစ္စမတမာလှုပ်မှုတွေမှာပါဝင်ခဲ့တယ်လို့ဆွဆွဲခံထားရတဲ့ဝန်ကြီးချုပ်ဟောင်းရင်လက်ရှင်နဝဟာဒီကနေ့တောက်ကြာနေမှာဘန်ကောက်မှာရှိတဲ့တရားရုံးတစ်ခုကိုလာရောက်ပြီးနောက်ဆုံးအဆင့်တရားရုံးတင်ကြားနာစစ်ဆေးမှုလုပ်ခဲ့ပါတယ်။အမှုကြားနာစစ်ဆေးနေတဲ့တရားရုံးရဲ့အပြင်ဘက်မှာတော့သူ့ကိုထောက်ခံသူတွေကအော်ဟစ်ကြွေးကြော်အားပေးခဲ့ကြပါတယ်။ဝန်ကြီးချုပ်ဟောင်းရင်လက်ဟာအစိုးရရဲ့အစီအစဉ်နဲ့လက်သမားတွေရဲ့ဒီစံကိုအစိုးရဈေးကွက်ပေါက်ဈေးထက်ပိုပြီးဝယ်ယူခဲ့တဲ့အတွက်တိုင်းပြည်အတွက်ဒေါ်လာ3,000,000နဲ့နှစ်နာစေတဲ့ဆိုပြီးတရားစွဲခံထားတာပါ။ဝန်ကြီးချုပ်ဟောင်းရင်လက်အနေနဲ့ပြစ်မှုကျူးလွန်တယ်လို့တရားရုံးကတွေးရှိခဲ့ရင်တော့ထောင်ဒဏ်10နှစ်အထိကြာခံရနိုင်ပါတယ်။ဝန်ကြီးချုပ်ဟောင်းရင်လက်နဲ့အတိုက်ခံပါတီတို့ကတော့ဒီတရားရုံးတင်ဆွဆွဲချက်တွေဟာ2010ခုနှစ်နောက်ပိုင်းရွေးကောက်ပွဲတွေမှာတောက်လျှောက်အနိုင်ရလာတဲ့အများကြိုက်မျောလှိုက်စီးရုံးလှုပ်ရှားမှုတွေကိုနှိပ်ကုပ်ဖို့နိုင်ငံရေးအရတမင်လှုပ်ဆောင်တာလို့ပြောဆိုပါတယ်။ဒီလှုပ်ရှားမှုကိုကျေလက်နေလူတို့အများစုထောက်ခံပေမဲ့ထိုင်းစစ်တပ်နဲ့ Conservative လူတစုကကန့်ကွက်နေကြတာဖြစ်ပါတယ်။ဇူလိုင်လ21ရက်နေ့မှာဝန်ကြီးချုပ်ဟောင်းရင်လက်ကိုနောက်ဆုံးအကြိမ်ရုပ်ထုတ်ကြားနာမယ်လို့ခန့်မှန်းရပါတယ်ရှင်။စပိန်နိုင်ငံမြောက်ပိုင်းဖမ်ပလိုနာမြို့ဒီမြို့မှာဒီကနေ့တောက်ကြာနေ့မှာကျင်းပတဲ့ Fermen နွားရိုင်းပွဲတော်အတွင်းအမေရိကန်နိုင်ငံသား2ဦးနဲ့စပိန်နိုင်ငံသား2ဦးသွေးထွက်တန်ယူဖြစ်တဲ့အထိအပြင်းထန်ထိခိုက်ဒဏ်ရာရခဲ့ကြတယ်လို့ဒီဆေးဘက်ဆိုင်ရာတာဝန်ရှိသူတွေကပြောပါရယ်ခုံပေါက်ပြေးနေတဲ့နွားရိုင်းဘော်ကနေပြုတ်ကျပြီးဥကောင်းတဲ့ခြေထောက်တွေမှာအပြင်းထန်ဒဏ်ရာရခဲ့တဲ့46နှစ်အရွယ်စပိန်မျိုးသားတူကတော့ခွဲစိတ်ကူတမှုခံယူခဲ့ရပါတယ်။အမေရိကန်နိုင်ငံသားတွေဖြစ်ကြတဲ့အသက်35နှစ်အရွယ်မျိုးသားတူနဲ့အသက်29နှစ်အရွယ်မျိုးသားတူကတော့ဝမ်းပိုက်တွေမှာဒဏ်ရာရခဲ့ကြပေမဲ့သိပ်အပြင်းထန်ကြီးတော့မဟုတ်ပါဘူး။နွားရိုင်းပွဲတော်မှာပါဝင်ဆွနေခဲ့ကြတဲ့တခြားလူတချို့လည်းအနေချင်းထိခိုက်ဒဏ်ရာရခဲ့ကြပြီးပြိုင်ပွဲအတွင်းမှာပဲစိတ်ကူတမှုပေးခဲ့တယ်လို့ချက်ချင်းအဖွဲ့ပြောခွင့်ရကပြောပါရယ်။ဖမ်ပလိုနာမြို့
လမ်းတွယ်လေးတွေမှာနွားရိုင်းပွဲတော်ကိုကျင်းပလာခဲ့တာ1985ခုနှစ်ကတည်းကဖြစ်ပါတယ်ရှင်အခုဆက်လက်ပြီးတင်ဆောင်ပါတွေကိုတင်ပြပေးပါမယ်။ဒီကနေ့စတင်မဲ့ G20 ကမ္ဘာစီးပွားရေးအင်အားကြီးနိုင်ငံတွေရဲ့ညီလာခံတက်ရောက်ဖို့အတွက်အမေရိကန်သမ္မတဒေါ်နယ်ထရမ့်ဂျာမနီနိုင်ငံဟမ်ဘတ်မြို့ကိုရောက်ရှိသွားချိန်မှာဆန္ဒပြပွဲတွေနဲ့ရုံးရင်းဆန့်ခါဖြစ်ပွားနေပါတယ်။သမ္မတထရမ့်ဟာအောင်မြင်တဲ့ပိုလန်နိုင်ငံခီးစဉ်ပြီးဒီ G20 စီးပွားရေးအင်အားကြီးညီလာခံမှာတော့တရုတ်ဂျာမနီနဲ့ရုရှားအပြင်တခြားနိုင်ငံခေါင်းဆောင်တွေနဲ့ကြေပြောလာတဲ့နိုင်ငံတကာကိစ္စရတွေကိုဆွေးနွေးပြောဆိုရမှာဖြစ်တဲ့အတွက်အခက်အခဲနဲ့ရင်ဆိုင်ရနိုင်ပါတယ် VOA ရဲ့ဥရောပသတင်းလူဝီစ်ရမီယာပြဖို့ထားတဲ့တဲ့င်းကိုမခင်ဖြူထွေးကတင်ပြပေးပါပါရှင်။အမေရိကန်သမ္မတဒေါ်နယ်ထရမ့်ရဲ့ဟမ်ဘတ်မြို့ခီးစဉ်မြေကွေးကတော့ဒီမတိုင်ခင်ပိုလန်နိုင်ငံကိုသွားခဲ့တဲ့ခီးစဉ်နဲ့တခြားစီပါပဲ။ G20 ဆက်မှုအရာကြီးနိုင်ငံတွေရဲ့ထိပ်သီးဆွေးနွေးပွဲကိုဖျက်ဖို့အတွက်ရည်ရွယ်ဆုဝေးခဲ့ကြတဲ့လက်ဝဲရေးဆန္ဒပြသူထောင်ထဲချီကိုရဲတွေကမိသက်ပိုက်တွေတပတ်တုပ်တွေသုံးပြီးတော့လူစုခွဲခဲ့ရတာပါ။ဆန္ဒပြသူတွေဟာသမ္မတထရပ်ကိုဆန္ဒပြဖို့အတွက်ရက်တွေနဲ့ချီကျိုးစောင့်နေကြရတာဖြစ်ပါတယ်။ What are my thoughts about it? ကျမအမြင်ပြောရရင်တော့ကမ္ဘာကြီးရင်ဆိုင်နေရတဲ့အကျပ်တဲကိုကင်တွယ်ရမှာဒေါ်နယ်ထရမ့်ကအဓိကကြားတဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်နေပါတယ်။သူကကျမတို့ရဲ့စန့်ကျင်ဘက်ရန်သူကိုကိုစားပြုတဲ့သင်္ကေတတစ်ခုဖြစ်နေတာပါ။ဟပ်ဘက်ပြုဟာဆိုရင်အစင်လာအဖြစ်လက်ဝဲသမားတွေအရေးရှိစနစ်ကိုစက်ကြည့်သူတွေအဓိကနေထိုင်ရာအရက်ဖြစ်ပါတယ်။ဂျာမနီဝန်ကြီးချုပ်အန်ဂလာမာကဲလ်အနေနဲ့ကိုဂျိုးစီဝါကာကွယ်မှုကိုစတင်ပြီးအားလုံးကိုပူးပွေလေးလေးလက်ကမ်းကြိုဆိုတဲ့ဆိုရာကိုပြသချင်တာကြောင့်လဲဒီတရားပါထိပ်သီးဆွေးနွေးပွဲကိုကျင်းပတာပါ Ich glaube wir sind uns einig dass wir နိုင်ငံပေါင်းစုံပါဝင်တဲ့ဆက်ဆံရေးပုံမူခိုင်မာအားကောင်းစေခြင်းနဲ့ဆန္ဒတွေနဲ့ကျမတို့ဒီ G20 ထိပ်သီးစည်းဝေးပွဲမှာစုစည်းကြတာပါပွင့်လင်းတဲ့လူအဖွဲ့အစည်းတည်းရဲ့အထူးသဖြင့်လွတ်လပ်တဲ့ကုန်သွယ်မှုတွေဖြစ်ဖို့လိုပါတယ်ဟမ်ဘတ်ပြုတ်ကိုသမ္မတထရမ့်ရောက်မလာခင်နိုင်ပိုင်းအလိုမှာပဲဂျာမနီနိုင်ငံသားရေးဝန်ကြီးကလည်းအမေရိကန်နဲ့ပတ်သက်တဲ့ဆွေးနွေးမှုကိုဖော်ပြခဲ့ပါတယ်။တနင်္ဂနွေကုန်သွယ်မှုတွေမှာဂျာမနီကအမေရိကန်ထက်အဆမပြတ်ပိုးပြီးတော့ကုန်ပစ္စည်းတွေတင်ပို့ရောက်ချနေတာကြောင့်ကုန်သွယ်ရေးပြပြတာမှုတွေရှိနေပြီးတနင်္ဂနွေကျကုန်သွယ်ရေးစစ်ပွဲဖြစ်လာနိုင်တယ်လို့သမ္မတထရမ့်ကဝေဖန်ပြောဆိုခဲ့တဲ့အပေါ်မှာဆိုရင်းတဲ့အကြောင်းဂျာမနီနိုင်ငံသားရေးဝန်ကြီးကပြောခဲ့တာဖြစ်ပါတယ်။အခုထိပ်သီးအစည်းအဝေးကတော့သမ္မတထရမ့်အတွက်တရုတ်သမ္မတရှီကျင်းပင်နဲ့တွေ့ဆုံတဲ့အခါမြောက်ကိုရီးယားအရေးနဲ့တရုတ်ကတန်တယ်ပစ္စည်းတင်ပို့မှုတွေအစပတ်တန်များလာနေတဲ့အပေါ်မှာသူ့ဘက်ကစိုးရိမ်ချက်တွေကိုဆွေးနွေးပြောဆိုနိုင်မှာဖြစ်ပါတယ်။ကမ္ဘာစီးပွားရေးအင်အားကြီးနိုင်ငံတွေကခေါင်းဆောင်တွေဟမ်ဘတ်ပြုတ်ကိုဆက်ရောက်လာချိန်ဒီအရေးချစ်စနစ်ဆက်ကြီးဆန္ဒပြသူတွေကလည်းမြို့ရင်းမှာအကြီးအကျယ်ဆွေးနွေးဆန္ဒပြနေကြတာပါ။ဂျာမနီရဲတွေကတော့ဆန္ဒပြမှုတွေအတွင်းမှာအကြမ်းဖက်မှုတွေမဖြစ်အောင်မိလဘုံတွေအပါအဝင်အိမ်တွင်းလုံးလက်နက်တွေရာထဲချီသိမ်းဆီးခဲ့ပြီးတော့ဆန္ဒပြပွဲတွေကိုဟတ်တားဖို့ကြိုတင်ပစ်စစ်ထားခဲ့တာပါ။ကမ္ဘာပေါ်ကရေကြီးပုဂ္ဂိုလ်တွေတက်ရောက်ကြတဲ့ဒီသိသိဆွေးနွေးပွဲမှာအရေးပါတဲ့အကြောင်းအရာတွေနဲ့ပတ်သက်လို့ကွဲလွဲမှုတွေကလည်းရှိနေဦးမှာဖြစ်ပါတယ်ရှင်။ကချင်တိုင်းသားအောင်လအန်ဆန်ဟာသူ့ရဲ့အိမ်မက်ဖြစ်တဲ့ MMA မေဒဝိတ်တန်ကမ္ဘာချန်ပီယံဘွဲကို10နှစ်ကျော်အချိန်ယူကြိုးစားခဲ့ပြီးနောက်ဆုတ်ခွာရှိခဲ့ပါတယ်။မြန်မာကအင်ရှင်ပြည်ဇွန်လကုန်ပိုင်းကကျင်းပခဲ့တဲ့ One Championship ဘောလုပွဲမှာချန်ပီယံဟောင်းဘိုဒလေဖက်ဒက်ကိုအနိုင်ရပြီးဘိုဆွဲခဲ့တာပါ။ကိုခင်ပညာဆုံးသုံးခွင့်ရရှိတဲ့အားကစားလောကမှာကမ္ဘာချန်ပီယံတူဖြစ်သူ့ရဲ့အမွေအနှစ်ကိုနောင်လာနောက်သားတွေအတွက်ပေးခဲ့တယ်လို့အောင်လာအန်ဆန်ကဆိုပါတယ် MMA မေဒဝိတ်တန်ကမ္ဘာချန်ပီယံဘွဲ့ကိုဆက်လက်ထိန်းသိမ်းဖို့ကြိုးစားသွားမယ်သူ့ရဲ့ခံယူချက်ကြိုးစားချက်တွေကိုသူနဲ့ထိုင်ရာအမေရိကန်ပြည်ထောင်စုမေရီလန်းပြည်နယ်မှာတွားရောက်ရိုက်ကူးထားတဲ့ Writers သတင်းတစ်ပုဒ်ကိုအခြေခံပြီးမိုက်အင်ဂျင်နိုင်ကတင်ဆက်ထားပါတယ်ရှင်ကြားခဲ့ရတဲ့အတန်ကတော့တောက်ကြနေကရန်ကုန်မြို့သူဝနအားကစားခမ်းမမှာမြန်မာကအင်ရှင်နိုင်ငံအဖြစ်လက်ခံကျင်းပတဲ့ One Championship Middleweight Dan ကမ္ဘာချန်ပီယံပြိုင်ပွဲမှာအောင်လအန်ဆန်းအနိုင်ရရှိကြောင်းဒိုင်လူကြီးကကြေညာသွားတာဖြစ်ပါတယ်
လက်ရှိချန်ပီယံဖြစ်သူ Vitali Big Dash ကိုစိန်ခေါ်ပြီးရှင်ပြိုင်ထိုးခဲ့တဲ့ပွဲမှာစုစုပေါင်း5ကြိမ်မြောက်အပြန်အလှန်ထိုးတက်ခဲ့ပြီးတဲ့နောက်ဒိုင်းတွေအားလုံးကအမှတ်ပြေပေးပြီးတညီတညာတဲ့အောင်လအန်ဆန်းကိုအနိုင်ပေးခဲ့တာပါWithout God, I cannot do this without my teammates. I cannot do this without you, Myanmar. ရတဲ့ခင်မရှိဘဲနဲ့တော့ကျွန်တော်ဒါကိုမလုပ်နိုင်ပါဘူး။ကျွန်တော်အသင်းအဖွဲ့မရှိဘဲဒီလိုဖြစ်အောင်မလုပ်နိုင်ပါဘူး။အခုလိုမြန်မာပြည်သက်တည်းရဲ့အားပေးမှုမရှိဘဲကျွန်တော်အောင်မြင်အောင်လုပ်နိုင်မှာမဟုတ်ပါဘူး။ကျွန်တော်ကပါရမီရှင်တူမဟုတ်တလို့ဉာဏ်ဆန်မှုလည်းမရှိပါဘူး။ဒါပေမဲ့အခုလိုပြည်သက်တွေရဲ့အားပေးမှုကြောင့်ကျွန်တော်မှာတတိခွန်အားနဲ့ကမ္ဘာချန်ပီယံအဖြစ်အနိုင်ရဖို့ကျွန်တော်လုပ်နိုင်ခဲ့တာပါ။အစပိုင်းပိုးစင်တွေကဆေးလှုပ်ရှားဖို့ကောင်းခဲ့ပါလေ။အောင်လအန်ဆန်းဟာအားကောင်းတဲ့လက်သီးထိုးချက်တွေတရတထိုးခဲ့ပြီးတော့ချန်ပီယံကိုအထိနာစေခဲ့ပါလေ။ဗစ်တလီဘက်ဒက်ရှ်ကလည်းပြန်ပြီးတော့အလဲထိုးနိုင်အောင်ကစားတာကျွန်တော်တို့တွေ့ခဲ့ကြပါလေ။ကျိုးဝိုင်းပေါ်မှာပွဲကိုသူကထိန်းချုပ်ထားတဲ့သဘောမျိုးရှိခဲ့ပေမဲ့အောင်လအန်ဆန်းမှာစိတ်ဓာတ်ခွန်အားနဲ့တန်တိထန်ခိုင်မာမှုရှိနေပြီးတော့ပရိသတ်တွေရဲ့စိတ်ရောကိုယ်ပါအားပေးမှုဒါတွေအားလုံးဟာပွဲရဲ့အဆုံးသတ်ဖြစ်ပေါ်စေခဲ့ပါလေ။နောက်ဒိုင်းလူကြီးအားလုံးကလည်းတင်းကြီးတညွတ်ထဲအဆုံးဖြတ်ပြီးခဲ့တာဆိုတော့အငင်းပွားစရာတောင်မရှိခဲ့ပါဘူး။ကချင်တိုင်းသားအောင်လအန်ဆန်းဟာအမေရိကန်ပြည်ထောင်စုမေရီလန်းပြည်နယ်မှာနေထိုင်ပြီးအခုလို MMA Middleweight တန်းကမ္ဘာချန်ပီယံဖြစ်လာဖို့နှစ်ပေါင်း10နှစ်ကြာကြာကြိုးပမ်းလေ့ကျင့်ခဲ့ရပါတယ်။ My dream is to become a ကျွန်တော်ရဲ့အိမ်မက်ဟာကမ္ဘာချန်ပီယံတယောက်ဖြစ်လာဖို့ပါပဲ။ကမ္ဘာအဆင့်ရှင်ပြိုင်နိုင်ဖို့ကမ္ဘာပြိုင်ပွဲတွေမှာအနိုင်ရဖို့ပဲဖြစ်ပါတယ်။A typical day would start with မနေ့အိယာကနိုးချိန်မှာကိုလက်လေးကျင်ခံစပြီးတော့တနေ့တာကိုစတင်ပါတယ်ပြီးတော့ဂျင်အားကစားရုံမှာမနေ့ပိုင်းလေးကျင်ချိန်မနေ့ဆယ်နေအနီနေ့လေတနင်္လာအတွင်းကျွန်တော်လေးကျင်ရပါတယ်အဲဒီနောက်ကျွန်တော်အိမ်ပြန်တယ်နေ့လေစာစားတယ်ခဏနားပြီးတော့ဂျင်ကိုပြန်သွားတယ်ကလေးတန်းနဲ့လူကြီးတန်းတွေမှာကျွန်တော်သင်ပေးပါတယ်အဲ့ဒါပြီးတော့ကျွန်တော်ဆက်ပြီးတော့လေးကျင်ရပါတယ် the legacy that I want to leaveကမ္ဘာချန်ပီယံတူအဖြစ်ကျွန်တော်ရဲ့အမွေအနှစ်တွေကိုပေးခဲ့ကြပါတယ်။ဘယ်အရာမဆိုစူးစမ်းမယ်ဆိုရင်မဖြစ်နိုင်တာမရှိဘူးဆိုတာကျွန်တော်လက်တွေ့ပြခဲ့ကြတာပါ။ချန်ပီယံဆိုတာဘယ်တော့မှအရှုံးမပေးဘူး။လဲကျသွားရင်လည်းပြန်ပြီးထနိုင်အောင်လုပ်တယ်။ကိုလိုချင်တဲ့ပန်းနိုင်ရည်မှန်းချက်ရဖို့မစုံမနစ်လုံလဝိရိယအပြည့်နဲ့စူးစမ်းသူပါ။My nickname actually came from a promoter in American Bronzu အလဲပိုင်းမှာစကစားတော့ငါကျွန်တော် promoter တယောက်ကကျွန်တော်ကဘယ်နိုင်ငံကလဲလို့မေးတော့ကျွန်တော်ဗမာပြည်ကလာတယ်လို့ပြောတယ်။ "तू ကမြန်မာဆိုတာတကယ်မကြားဘူးဘူး"တဲ့။ဒါပေမဲ့သူတို့အိန္ဒိယနားမှာလူတွေတိတာတော့ Burmese Python လို့ခေါ်တဲ့မျိုးတွေသူတို့မျိုးထားတယ်လေ။မျိုးတော့သူတို့ပြောတာအဲ့ဒီ Burmese Python တိလားဆိုတော့အဲ့ဒါတော့ကျွန်တော်တိတယ်လို့ပြန်ပြောတယ်။Burmese Python လာတဲ့တိုင်းပြည်ကပဲလို့ပြောတော့သူတို့ကကျွန်တော်ကို nickname ပေးလိုက်တယ်။နောက်ပြီးကျွန်တော်ကစားရင်သူများကိုချုပ်တယ်လေ။ချုပ်တက်လို့လဲကျွန်တော်ကို Burmese Python လို့နာမည်ပေးလိုက်တာပါ။ဒီနှစ် January လအင်ဒိုနီးရှားနိုင်ငံမှာပြိုင်ခဲ့တဲ့ကမ္ဘာချန်ပီယံဘောလုပွဲမှာသူ့ကိုအနိုင်ယူခဲ့တဲ့ချန်ပီယံဟောင်း Vitali Big Dash ကိုပြန်လည်စိန်ခေါ်ပြီးဂျွန်လကုံမြန်မာနိုင်ငံမှာကျင်းပတဲ့ One Championship ပြိုင်ပွဲမှာအောင်လအန်ဆန်းကအနိုင်ရခဲ့ပြီး MMA Middleweight တန်းကမ္ဘာချန်ပီယံဖြစ်လာခဲ့ပါတယ်ရှင်။ For your winner and you won Middleweight World Champion ။ပင်လယ်ထဲမှာဘာအကူအညီမှမပါပဲအလွတ်တိုက်ထိုးငါးဖန်ကြတဲ့မြန်မာအခေါ်စလုံးဒါမှမဟုတ်မိုးကန်မျိုးနွယ်စုကပင်လယ်ထဲမှာလှည့်လည်အခြေကျနေထိုင်ကြတဲ့မျိုးနွယ်စုဖြစ်ပြီးမြန်မာနဲ့ထိုင်းနိုင်ငံတို့ကကျုံးတွေပေါ်မှာနေထိုင်လာကြတာရာစုနေနဲ့ချီတာမြင့်ခဲ့ပြီးဖြစ်ပါတယ်။မကြခင်အချိန်ကအထီတော့သူတို့လိုအပ်သမျှကိုပင်လယ်ကဖြစ်စီပေးနေတာပါ။ဒါပေမဲ့လည်းစီးပွားဖြစ်ငါးဖန်လုပ်ငန်းတွေကြောင့်ပင်လယ်ကိုဖျက်ဆီးစေပြီးတချိန်ကဒီပင်လယ်ရဲ့တယံဇာရကျွဲဝှမှုတွေလည်းကွဲပြောက်ကုန်တယ်လို့ပင်လယ်ထဲမှာလှည့်လည်နေထိုင်ကြတဲ့စလုံးခေါ်မိုကန်မျိုးနွယ်စုရဲ့ဒလစ်ပျောက်ွယ်မဲ့အရေးထိန်းချမှုတွေရှိလာနေပါတယ်။ AFP သတင်းတပုတ်ကိုအခြေခံပြီးမတ်တင်ကြီးထိုက်ကပြောပြမှာပါရှင်။ပ
ပင်လယ်ထဲကိုဒိုင်ပင်ထိုးစင်တာကမူကန်တူဖြစ်တဲ့တီဟသွေးအတွက်တော့အသွေးအသားတွေကပါလာတဲ့ဗီဇဖြစ်ပါတယ်။ဟိုရင်နှစ်ပေါင်းရှာနဲ့ချီကလေးကမူကန်တွေဟာပင်လယ်ထဲကိုလှည့်လည်ရွက်လွင့်ငါးဖန်ရင်ရွှေပြောင်းနေထိုင်ကြတဲ့မျိုးနွယ်စုဖြစ်ပြီးပင်လယ်ဖြော်တွေအဖြစ်လည်းအရင်ကခေါ်ကြပါတယ်။ဒီကနေ့ခင်မာတော့စီးပွားဖြင့်ငါးဖန်လုပ်ငန်းတွေကြောင့်မူကန်တို့ရဲ့ဓလေ့တွေပျောက်ွယ်သွားမဲ့အရေးချင်းချောက်မှုဖြစ်လာပါတယ်။ဆွဲပိုက်ကြီးတွေတရားမဝင်မိုင်းခွဲငါးဖန်းတာတွေကြောင့်ဒေတာရင်းကတန်တာကြောင့်တန်းတွေပျက်စီးရသလိုငါအရအမိကလည်းယော့နေလာပါတယ်။အသက်86နှစ်အရွယ်မိုးကန်ရွာရဲ့အကြီးအကဲခါရှားကအခုလိုပြောပါတယ်။မြောင်းရင်မြလိုက်ရမှာငငယ်တုန်းကဆိုရင်တယောက်လှုပ်စာနဲ့တမိသားစုလုံးလောင်းဟအောင်ကျွေးမွေးနိုင်ပါတယ်။အခုတော့တမိသားစုလုံးအလုံးလှုပ်တာတော့တစ်ခါတလေမလောင်းငါပါဘူး။မြန်မာတွေကတော့ဆလုံတွေလို့ခေါ်ကြတဲ့မိုးကန်တွေကိုပြီးခဲ့တဲ့မြန်မာစစ်အစိုးရလက်ထက်တုန်းကကုန်းမြေတွေပေါ်မဖြစ်မနေပြောင်းရွှေ့ခံခဲ့ပါတယ်။မိုးကန်တချို့ကတော့စီးပွားဖြင့်ငါးဘန်းဆက်လေတွေမှာအလုလုကြရပါတယ်။တချို့ကတော့ထိုင်းဘက်ကငါးဘန်းလေတွေပါ။မိုးကန်တို့ရဲ့ရိုးရာငါးဘန်းလေတွေလို့ငါးဘန်းလေတွေမှာလိုက်ပြီးတော့အလုလုကြရတာပါ။အသက်54နှစ်အရွယ်မိုးကန်မျိုးသားတို့ဖြစ်တဲ့ခိုမတ်ကတော့အခုလိုပြောပါတယ်။ကျွန်တော်လောက်လေတလားလောက်ကျွန်တော်ငငယ်တုန်းကပင်လယ်ပြင်မှာတလ၅ဖန်းပြီးရင်ဒီငါးတွေပြန်ပြီးကြီးလာအောင်နှစ်လ၃လလောက်ထားပါတယ်။အခုတော့ငါးသေးလေးတွေကအစအကုန်လုံးဖမ်းယူနေကြတာ။စီးပွားဖြင့်ငါးဖန်းလုပ်ငန်းကသိပ်ပြီးအန္တရာယ်ကြီးတဲ့အလုပ်ပါ။မိုင်းခွဲဖို့ရေငုပ်ကြရတဲ့ငါးဖန်းသမားတချို့ကိုလက်အင်ကဆုံးရှုံးကြရပါတယ်။တချို့ကတော့မူရစ်ဆွေးဆွဲပါတယ်။နှစ်တွေနဲ့ချီလာတဲ့အခါမှာတော့မူရစ်ဆွေးဆွဲတာကြောင့်မိုးကံအမျိုးသားအများအပြားသိဆုံးကြရပြီးလူဦးရေထက်ဝင်နေပါကြဆင်းသွားပါတယ်။ဒါကြောင့်လဲမိုးကံအမျိုးသမီးတွေတခြားလူမှုအတိုင်းဝိုင်းကအမျိုးသားတွေနဲ့လက်ထပ်ကြရပါတယ်။မိုးကံမျိုးနယ်မိခင်နဲ့ဗမာမျိုးသားဖခင်တို့ကမွေးဖွားလာသူကိုထွန်းအောင်ဆိုကအခုလိုပြောပါတယ်။ကြားရသိမ့်မရှိတော့ဘူး။အမိမတွေကပဲကြံတော့တယ်။ဟိုဘယ်လိုပြောမလဲဟိုအရင်တော့တည့်တဲ့အတိုင်းပဲဟိုအရင်ခဲ့လို့ဆိုစီးပွားရေးလောက်တာရှံပယ်ပဲလေ။အဲ့ဒီတော့မွေးရေးစီးပွားရေးပေါ်မှာပေါ်ဆိုချတာပေါ့။အဲ့လိုပဲတည်ကြတာ။များဒီကနေ့ခင်မိုးကန်တွေရဲ့အနာဂတ်ကတော့အားရစရာမကောင်းပါဘူး။တစ်သားလှီတွေပေါ်မှာအချင်းအများစုနေထိုင်ကြတဲ့မိုးကန်တွေကြားနောက်ဆုံးတစ်သားလှီကိုတိဆောက်ခဲ့တာဟာဆိုရင်လွန်ခဲ့တဲ့10နှစ်ကဖြစ်ပါတယ်ရှင်။ UATV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်။အခုဆက်လက်ပြီးကမ္ဘာသတင်းမီဒီယာတွေမှာရေးသားတဲ့မြန်မာနိုင်ငံဆိုင်ရာဆောင်ပါတချို့ကိုနန်းလောင်ကတင်ပြပေးပါလိမ့်မယ်ရှင်။မင်္ဂလာပါရှင်။မြန်မာနိုင်ငံအနေနဲ့ဖွင့်ကိုဖွင့်ပေးရလိမ့်မယ်ဆိုတဲ့ကောင်းစင်နဲ့ဘန်ကောက်ပို့စ်သတင်းစာရဲ့အေဒီတာအဘောကိုဦးစွာတင်ပြလိုပါတယ်။မြန်မာအာဏာပိုင်တွေဆက်ပြီးဆောင်ရွက်နေတဲ့လုပ်ရက်တွေကမြန်မာနိုင်ငံကိုရောသူ့ရဲ့ပုံရိပ်ကိုပါထိခိုက်စေတယ်ဆိုတာနဲ့စတင်ထားပါတယ်။ပြီးခဲ့တဲ့အပတ်ကသတင်းသမား၃ဦးကိုဖမ်းဆီးလိုက်တဲ့ကိစ္စနဲ့ကုလသမဂ္ဂရဲ့စုံစမ်းစစ်ဆေးသူတွေကိုလက်မခံဘူးလို့ပြောလိုက်တဲ့ကိစ္စတွေမှာဘာမှအခိုင်အလုံးနဲ့အကြောင်းပြချက်လည်းမရှိသလိုဒီလုပ်ရက်တွေကဒီမိုကရေစီတရားကောင်ဒေါအောင်ဆန်းစုကြည်အစိုးရအတွက်အမဲဆက်တွေပဲလို့ဆိုထားပါတယ်။နောက်တစ်ပတ်ထဲမှာဖန်စီခံတရင်ထောက်၃ဦးကိုရှမ်းပြည်နယ်တရားရုံးမှာရုံးထုတ်တဲ့အခါထောင်ဒဏ်၃နှစ်ကြာခံရဖို့ရှိနေပါတယ်။ဒီမိုကရက်တစ်မြမအတန်ကတရင်သမား၂ဦးနဲ့ AOR တရင်ထားတာကတရင်သမား၂ဦးတို့ကိုတရားမဝင်အဖွဲ့အစည်းနဲ့ဆက်သွယ်ရဲဆိုတဲ့ဆွဲချက်နဲ့ဖန်စီအရေးယူထားတာပါ။အစိုးရနဲ့တိုက်ပွဲတွေဖြစ်ပွားနေတဲ့တအောင်းပလောင်တပ်ဖွဲ့တွေရဲ့မွေးရစေဝါမိရှုဖြစ်စီတဲ့အခမ်းအနားကိုတရင်သမားတွေတွားရောက်တရင်ယူရင်းအခုလိုဖန်စီခံရတာပါ။ဒီလောက်ရဟာသတင်းမီဒီယာလွတ်လပ်ခွင့်ရှိစေမယ်လို့ပြောဆိုထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုစိုးစိုးဝါးဝါချိုးဖောက်လိုက်တာလည်းဖြစ်ပါတယ်။တရားမျှတမှုမရှိတဲ့ဒီဥပဒေဟာပြည်တိရှကိုလိုနီနယ်ချက်တွေရေးဆွဲခဲ့တဲ့ဥပဒေတစ်ခုဖြစ်ပြီးနယ်ချက်စံချင်ရေးသမားလည်းဖြစ်မြမလွတ်လပ်ရေးတရားကောင်းဖြစ်တဲ့ဒေါအောင်ဆန်းစုကြည်ရဲ့ဖခင်ပို့ချုပ်အောင်ဆန်းကိုတိုင်းစံချင်ခဲ့တဲ့ဥပဒေလည်းဖြစ်ပါတယ်။ရခိုင်ဒေသအတွင်းတင်းမာမှုတွေနဲ့ပတ်သက်လို့လေလာစုံစမ်းဖို့ UNHCR ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံးကကြွန့်ကျင်သူတွေကိုစုစည်းပြီးတော့ရခိုင်ပြည်နယ်ရင်းဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုကိစ္စရပ်တွေကိုအသေးစိတ်ကြည့်ရှုစစ်ဆေးဖို့ရုံးတစ်ခုဖွဲ့စည်းထားပါတယ်။မြန်မာနိုင်ငံချားရေးဝန်ကြီးဌာနရဲ့အမြဲတမ်းအတွင်းဝန်ဦးကျော်စရာရဲ့အဆိုအရကုလသမဂ္ဂစုံစမ်းစစ်ဆေးရေးမှုတွေရောသူတို့ရဲ့ဝန်ထမ်းတွေကိုပါမြန်မာပြည်တွင်းဝင်ရောက်ခွင့်အတွက်ပြည်ဝင်ခွင့်ဗီဇာမပေးနိုင်ဘူးလို့ဆိုပါတယ်။ဒီလောက်ရဟာအစိုးရကနေလူနည်းစုတွေအပေါ်ဆက်ဆံမှုတွေကိုဖုံးကွယ်ထားရလဲရောက်တယ်လို့ဘန်ကောက်ပို့သတင်းစာရဲ့အေဒီတာအဘောမှာဖော်ပြထားပါတယ်ရှင်။ထိုင်းနိုင်ငံမှာရွှေပြောင်းအလုသမားတွေအစုလိုက်အပြုံလိုက်ပြီးတော့ပြန်ကြဖို့အခြေစိုက်စေတဲ့ဥပဒေကိုအလုသမားအရေးလှူရှာသူတွေကဝိုင်းဝန်းရှုံချနေကြရဲဆိုတဲ့ကောင်းကြီးနဲ့ထိုင်းအခြေစိုက် quasotenglish.com မှာရေးသားထားတာကိုဆက်လက်တင်ပြလိုပါရစေ။ဒီလိုဖြစ်လာစေဖို့ပြဋ္ဌာန်းတဲ့ဥပဒေဟာထိုင်းနိုင်ငံမှာတရားမဝင်အလုသမားများအခြေအနေတိုးတက်ကောင်းမွန်အောင်လှုပ်ပေးနိုင်မှာမဟုတ်ဘူးလို့အလုသမားရဲ့လှူရှာသူတွေကထောက်ပြကြပါရစေ။
ထိုင်းယာယီအစိုးရကထုတ်ပြန်တဲ့ဒီဥပဒေကြောင့်တရားမဝင်အလုပ်သမားများကိုငားယမ်းခိုင်းစေတဲ့အလုပ်ရှင်တွေအပေါ်တံငွေဆောင်စီမှာဖြစ်ပေမဲ့လို့အစိုးရရဲ့အပြုအမူနဲ့တရားဥပဒေစိုးမိုးရေးမှာမပြောင်းလဲဘူးဆိုရင်တော့အခြေအနေထူးမှမဟုတ်ဘူးလို့យေတာထားပါတယ်တရားမဝင်အလုပ်သမားငားယမ်းမှုနဲ့ပတ်သက်လို့ကျွန်းလ23ရက်နေ့ကထုတ်ပြန်လိုက်တဲ့ညင်ညာချက်ကြောင့်မြန်မာကမ္ဘောဒီးယားနဲ့လာအိုစ်နိုင်ငံတို့ကရွှေ့ပြောင်းအလုပ်သမားတွေထားနေပြန်ပြေးကုန်ကြတာပါဥပဒေထုတ်ပြန်ပြီးထိုင်းနိုင်ငံကနေထွက်ခွာသွားကြတဲ့အလုပ်သမားပေါင်းဟာ3000နီးပါးရှိရတယ်လို့သတင်းလာနေကအလုပ်သမားဝန်ကြီးဌာနကထုတ်ပြန်ခဲ့တယ်လို့ဆိုထားပါတယ်ထိုင်းနိုင်ငံအတွင်းအိန္ဒိချင်းနိုင်ငံကရွှေ့ပြောင်းအလုပ်သမားပေါင်း 1.8 သန်းရှိရမှာတက်တရမနှစ်တန်းသာတရားဝင်အလုပ်လုပ်ကိုင်ခွင့်ရှိကြပြီးအများစုကဆောက်လုပ်ရေးဝန်ဆောင်မှုလုပ်ငန်းတွေနဲ့စက်ပြိုရေးလုပ်ငန်းမှသာလုပ်ကိုင်ကြရတာပါဒီလိုအလုပ်ကျန်းတွေမှာသူတို့မရှိရင်မဖြစ်နိုင်တဲ့အတွက်အခုလိုအမိန့်ထုတ်ပြန်ခြင်းဟာသူတို့ကိုမောင်းထုတ်ရာရောက်စေခဲ့တဲ့အကြောင်းဆောင်းမရှင်ကထောက်ပြထားပါတယ်အမေရိကန်အစိုးရရဲ့လူကုန်ကူးမှုအစီရင်ခံစာမထုတ်ပြန်ခင်လေးရက်အလိုမှာထိုင်းစစ်အစိုးရကဒီဥပဒေကိုအရေးပေါ်ထုတ်ပြန်လိုက်တာဖြစ်ပါတယ်တဟာလူကုန်ကူးမှုအစီရင်ခံစာမှာပိုကောင်းတဲ့အဆင့်သတ်မှတ်ခံရဖို့နောက်ဆုံးအချိန်ကပ်ပြီးတော့စူးစမ်းလိုက်တာဖြစ်တဲ့အကြောင်းတချို့ကသုံးသပ်ပါတယ်။ထိုင်းနိုင်ငံဟာမြန်မာ၊ကမ္ဘောဒီးယား၊လာအိုစ်နိုင်ငံတို့နီးတူတရား2စောင့်ကြည့်ခံအဆင့်နှစ်မှာသတ်မှတ်ခံရဆဲဖြစ်ပါတယ်။ဒီဥပဒေထုတ်ပြန်ရခြင်းကနိုင်ငံတကာရဲ့ PR ပေးမှုကြောင့်ဖြစ်ပြီးတော့လူကုန်ကူးမှုနိုင်ငံရာမှာထိုင်းအစိုးရရဲ့တန်ိတ်ထံခိုင်မမှုကိုပြသတာဖြစ်ကြောင်းထိုင်းဝန်ကြီးချုပ်ပရယုတ်ချန်အိုချကဝန်ခံခဲ့ပါတယ်။အလုတ်သမားရဲ့လှုပ်ရှားသူတွေကတော့အလုတ်သမားရဲ့ဝန်ကြီးဌာနရဲ့စနစ်မှာတက်ဆိုင်ရာအာဏာပိုင်တွေကသူတို့ကိုလက်မထိုးမချင်းမဆောင်ရွက်ပေးတဲ့ခေါင်းပုံဖြတ်နေတာကိုမပြင်းနိုင်သေးရတော့အလုတ်ရှင်တွေကိုတံငွေဆောင်စေပြီးတရားမဝင်အလုတ်သမားများငားရတဲ့ပြဿနာကိုဖြေရှင်းဖို့ကြိုးစားရင်းပြည်လဲမမဟုတ်တဲ့အကြောင်းဆောင်းမမထောက်ပြထားပါရရှင်အခုဆက်လက်တင်ပြပေးမှာကတော့ပကံဖျားတွေအပေါ်တက်ရောက်ခွင့်ပိတ်ပင်ခြင်းကဘာကြောင့်မြန်မာနိုင်ငံရဲ့ပကံအတွက်အကျိုးရှိစေမလဲဆိုတဲ့ကောင်းစဉ်နဲ့ UK နိုင်ငံထုတ် The Independent မှာ Sarah Reid ရေးသားထားတဲ့ဆောင်းမဖြစ်ပါတယ်ရှေဟောင်းပကံမျိုးရဲ့စီဒီတစုထိုက်ကနေဓာတ်ပုံရိုက်ပြီးပြန်အစင်မှာခီးသွွားလမ်းညုံကစီဒီပထိုးရဲ့အုတ်တချက်ကျိုးနေတာကိုကိုင်းကြည့်ပြီးတဟာမကြသေးခင်ကကျိုးခဲ့ပုံရတဲ့အကြောင်းနဲ့ဖျားဖူးသွေးခီးသွွားတွေကဒီစီဒီတွေဟာဘလောက်ကျိုးပဲ့လွယ်တယ်ဆိုတာကိုသတိမူးမင်းဟန်မတူဘူးလို့ထောက်ပြတာကိုကိုကားဖော်ပြထားပါတယ်။ယဉ်ကျေးမှုဝန်ကြီးဌာနကလည်း2019ခုနှစ်မှာပကံကို UNESCO ရဲ့ရှေဟောင်းယဉ်ကျေးမှုအမွေအနှစ်အဖြစ်ထည့်သွင်းခံရဖို့မျှော်လင့်ထားတာကြောင့်လဲပကံရှိစေဒီပထိုးတွေအပေါ်တက်ရောက်ခွင့်ကိုပိတ်ပင်ခြင်းအပြင်ယဉ်ကျေးမှုအမွေအနှစ်ကိုထိုင်းနိုင်ငံရောက်စေမယ့်အကြောင်းယူဆထားတာဖြစ်ပါတယ်။ပကံမှာဆောင်ရွက်ဖို့စီစဉ်ထားတဲ့အရေးယူဆောင်ရွက်ချက်တွေကတော့လုံခြုံရေးပူချဖို့လမ်းတွေပိုကောင်းစေဖို့ဖျားတွေမှာကွဲနေတဲ့ဘေးမှာထောင်ထားတဲ့ဆိုင်းမုန့်ကြီးတွေကိုဖယ်ရှားဖို့နဲ့လေဆိပ်အနီးဟိုတယ်တွေဆောက်ဖို့ဖြစ်ပါတယ်။လေဆိပ်အနီးဟိုတယ်တွေမှာနေဖို့ကတိတ်ပြီးတော့ဆွဲဆောင်မှုရှိမှမဟုတ်ပေမဲ့လို့လဲနောက်မျိုးဆက်တစ်တစ်အတွက်ပကံရဲ့ရှေဟောင်းလက်ရာတွေကိုထိန်းသိမ်းဖို့လိုမယ်ဆိုရင်တော့ပကံကိုလာရောက်တဲ့ကဘာလက်ခီးသွားတွေအနေနဲ့စိတ်တူသဘောတူဝိုင်းဝန်းဆောင်ရွက်ကြမှာဖြစ်တယ်လို့ဆောင်းမရှင်ကတိုက်တွန်းရေးသားထားတာကိုနောက်ဆုံးတင်ပြလိုက်ရပါတယ်ရှင်။ဒီကနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပါမယ်။ကမ္ဘာစီးပွားအင်အားကြီးနိုင်ငံပေါင်း20ကခေါင်းဆောင်တွေဒီကနေ့ဂျာမနီနိုင်ငံဟမ်ဘတ်မြို့မှာနေ့ရက်ကြာတွေ့ဆုံရမှာတော့ဗန္ဒာရေးဈေးကွက်တွေလှုပ်ထုံလုပ်နည်းတွေနဲ့ဒီဒဏ်ပြန်အကြမ်းဖက်လုပ်ငန်းတွေရာသီဥတုဖောက်ပြန်မှုတွေကုန်စည်ဖြန့်ဖြူးမှုတွေနဲ့ရောဂါကူးစက်ပြန့်ပွားမှုအပါအဝင်ကိစ္စရအတော်များများကိုဆွေးနွေးအဖြေရှာကြမှာဖြစ်ပါတယ်။ရာသီဥတုဖောက်ပြန်မှုတွေနဲ့ကုန်သွယ်ရေးဆိုင်ရာကိစ္စတွေမှာဘုံသဘောတူညီချက်ရဖို့မတိကြပေမဲ့လည်းအင်ရှင်ဂျာမနီဝန်ကြီးဂျိုးအန်ဂျလာမာခဲကတော့ဒီကိစ္စရအတော်များများမှာသဘောတူညီချက်ရဖို့မျှော်လင့်ကြောင်းတွေကပဲပြောဆိုထားပါရဲ့ရှင်ရခိုင်ပြည်နယ်အတွင်းကလူမှုအတိုင်းအဝိုင်းတွေအနေနဲ့စိုးရိမ်ထိတ်လန့်မှုတွေယုံကြည်မှုကင်းမဲ့နေတာတွေနဲ့ဖွံ့ဖြိုးတိုးတက်မှုနှိမ့်ချနေတဲ့အခြေအနေအောက်မှာနေနေရပြီးအချင်းချင်းညီညွတ်ညွှန်ရှိကြဖို့ UNHCR ကုလသမဂ္ဂဒီဒုက္ခသည်များဆိုင်ရာမဟာမင်းကြီးဖီလီပိုဂရန်ဒီကရခိုင်ပြည်နယ်ခီးစဉ်ပြီးမှတိုက်တွန်းပြောဆိုလိုက်ပါတယ်မဟာမင်းကြီးဂရန်ဒီဟာသူ့ရဲ့မြန်မာနိုင်ငံခီးစဉ်ကိုဒီကနေ့မှာအဆုံးသတ်ပြီးထိုင်းမြန်မာနယ်စပ်မှာရှိတဲ့ဒုက္ခသည်တွေအရေးထိုင်းဆိုရနဲ့ဆွေးနွေးဖို့ထွက်ခွာသွားပါတယ်ဒီအတော်အတွင်းမြန်မာနိုင်ငံလူခွင့်ရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ရန်ဟီလီဟာဇွန်လ10ရက်နေ့ကနေ21ရက်နေ့ထိမြန်မာနိုင်ငံကိုလာရောက်မှာဖြစ်ကြောင်းကြေညာချက်ထုတ်ပြန်ထားပါတယ်တင်ပြချင်းချက်ကိုတင်ပြခဲ့တာပါရှင်ဒီကနေ့ရနေအတွက် VOA TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ VOA TV အစီအစဉ်တွေကိုနေ့စဉ်ည9:00တိုင်းမှာအစီအစဉ်သစ်ကိုထရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့အစီအစဉ်သစ်မပြောင်းခင်အထိအကြိမ်ထမှန်ထုတ်လွှင့်ပေးနေပါတယ် VOA TV သတင်းလောအစီအစဉ်ကိုကြည့်ရှုတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်